ပညာမရှိဘဲနဲ့ကျမတို့ဆေးရမွေးတည်မှုပြောက်အောင်လုပ်နိုင်မယ်ဆိုတာအတိတ်ပဲမရှိပါဘူးပြည်သူတွေကိုစဉ်းစားပိုင်ခွင့်မပေးဘူးပြည်သူတွေလွတ်လွတ်လပ်လပ်တွေးတော်ပိုင်ခွင့်မပေးဘဲနဲ့နိုင်ငံတိုင်းနိုင်ငံအဆင့်မြင့်အောင်လုပ်မယ်ဆိုတာဒါအတိတ်ပဲမရှိတဲ့အတွေးခေါ်မျိုးဖြစ်ပါတယ်ပြည်သူတွေအတွေးခေါ်အဆင့်မြင့်မှာကျမတို့နိုင်ငံဟာအဆင့်မြင့်နိုင်မှာပါပညာရေးနဲ့ပတ
ုင်ငံရဲ့ပညာရေးအခြေအနေကရောနှစ်ပေါင်းများစွာအလွတ်ကျက်ပြီးတော့ဆောင်ဝဲအောင်ပြီးတော့ပညာတတ်ပြီလို့ကိုကိုကိုတတ်မှန်နေတာအင်တာမဆင့်ဆရာကောင်းပါတယ်ဒီအလွတ်ကျက်တယ်ဆိုတဲ့သဘောကတနည်းအားဖြင့်ဆိုလို့ရှိရင်မှတ်ညံကောင်းအောင်လို့လေ့ကျင့်ပေးတယ်ဆိုတော့မှတ်ပါတယ်ဟုတ်ကဲ့ကိစ္စအရာရာကိစ္စမှာအဲကိစ္စရက်တည်းအများမှာဆိုလို့ရှိရင်ကောင်းဘက်လည်းရှိပါတယ်အဆိုးဘက်လည်းရှိပါတယ်အဲ့တော့အလွတ်ကျက်တဲ့အခါမှာမှတ်ညံကောင်းအောင်လို့လေ့ကျင့်ပေးသလိုဖြစ်ပါတယ်ဒါနဲ့အလွတ်ကျက်တဲ့အလေအထဟာကိုယ့်ဖောက်ကိုတွေးခေါ်တတ်တဲ့အကျင့်ကိုအားမပေးပါဘူးခါရေးပေးတဲ့အတိုင်းပဲဆရာမကနေပြီးတော့ဖတ်ပြလိုက်တဲ့အတိုင်းပဲအဲ့ဒီအတိုင်းပဲအလွတ်ကျက်ပြီးတော့အဲ့ဒီအတိုင်းပဲဖြေတယ်ဆိုတော့တွေးခေါ်တာစဉ်းစားတဲ့ဟာဒီဟာတင်တာမှနည်းသွားပါတယ်အဲ့ဒီလိုပုံစံမျိုးနဲ့ကျမတို့ရဲ့လူငယ်တွေကိုပြုစုပြောင်းထောင်လို့မရပါဘူးသူသဖြင့်ဘာနိုင်ငံရဲ့ပညာရေးအနေထားအမှန်တမ်းနေကြတယ်ဟိုနိုင်ငံနိုင်ငံတော်အတွက်ဟိုကြည့်တဲ့အခါလူငယ်တွေကအဓိကဖြစ်တဲ့လူငယ်တွေပညာတတ်တွေဖြစ်ဖို့အရေးကြီးတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီပြည်သားလူမျိုးတွေဖွဲ့ချုပ်ပါတော်ဆန်းသူကြီးရဲ့ဦးဆောင်မှုနဲ့ကျွန်တော်တို့မြို့နယ်တိုင်းမှာဒီအမေပညာဌာနတွေဖွင့်နိုင်ဖို့အဲကျွန်တော်စနစ်နှစ်လောက်ပညာသင်ခဲ့တာလေဘာသာတွေ့ရလဲဆိုတော့ဒီတော်တော်များများပေါ့ကလေးတွေကအဲဆယ်တန်းကိုဖြေလိုက်တယ်ဆယ်တန်းကိုဖြေပြီးလို့ရှင်အဲမအောင်ဘူးဆိုလို့ရှင်တစ်နှစ်မဖြေပြီးလို့ရှင်နောက်နှစ်ဆက်မဖြေကျင်တော့အားလို့ဆိုတော့အဲဆယ်တန်းအောင်ပြီလေဘာမှမဖြစ်ဘူးပေါ့အဲသူတို့ကအဲ့လိုမျိုးခံယူချက်တွေကတော်တော်များများတွေ့ရတယ်အခုဆိုရင်ចောင်းသားတွေဟာမန္တလေးကနေရန်ကုန်အထိလမ်းလျှောက်နေကြပြီးဒီမိုကရေစီပညာရေးပြုပြင်ပြောင်းလဲဖို့ဆန္ဒပြနေကြပါတယအခုလိုចောင်းသားဆန္ဒပြပွဲတွေဘာကြောင့်ဖြစ်နေတာလဲဒီအပေးမောင်းတယ်ဆိုတာကျွန်တော်ဒီမျိုးသားပညာရေးဥပဒေမူဥပဒေကိုအဲဒီဥပဒေကိုဥပဒေမဖြစ်ခင်ကတည်းကကျွန်တော်တို့ကမူရစစ်ကောင်လာမှာကတည်းကကျွန်တော်တို့လူရှင်တဲ့ချက်တွေကျွန်တော်တို့ဘုံပြူတဲ့ချက်တွေကိုကျွန်တော်တောင်းဆိုတာအဲ့မဲ့အဲ့ဒီတောင်းဆိုနေတဲ့အချိန်မှာပဲသူတို့ကအဲ့ဥပဒေတရားဖြစ်ဖို့အတွက်သူတို့တီးပြူလိုက်ရတယ်တီးပြူလိုက်တော့ဟိုနိုင်ငံလုံးဆိုင်ရာကျွန်တော်တို့ရေးပေါ်စီဝေးကိုနိုဝင်ဘာလ2023မှာပြုလုပ်ပြီးတော့အဲ့ဒီနိုင်ငံလုံးဆိုင်ရာကျွန်တော်တို့ရေးပေါ်စီဝေးရနေပြီးတော့စိုးပြတ်ခဲ့တဲ့တပိတ်တိုက်ပွဲဆင်နွှဲဖို့အဲ့ဒီမှာကျွန်တော်ရန်ကုန်မှာတက္ကသိုလ်ကျောင်းသားနမကောင်တွေနဲ့အဲ့ဘာနိုင်ငံလုံးဆိုင်ရာကျောင်းသားနမကောင်တွေပေါင်းပြီးတော့တပိတ်တိုက်ပွဲဆင်နွှဲခဲ့တာပေါ့အဲ့ဒီမှာတပိတ်တိုက်ပွဲကို၄ရက်ဆင်နွှဲခဲ့တယ်၄ရက်ဆင်နွှဲပြီးတော့အဲ့စိုးရောင်းနဲ့လှော့တော့အေးရနောက်ပြီးကျောင်းသားကုသလင်တွေနဲ့တွေ့ဆိုညှိနှိုင်းပြန်ဆွေးနွေးဖို့ကျွန်တော်ရဲချုပ်ဆိုင်ဆိုရကိုရတနာပေးခဲ့တယ်။အဲဒီရတနာပေးခဲ့ပြီးတော့ကျွန်တော်ကိုဒေသကိုပြန်ရတဲ့ကျောင်းသားတွေကိုတော့အခုချင်းပါအခု16ရင်းနဲ့တလားပဲ16ရင်းနဲ့ဆိုလို့ရှိရင်ရချုပ်ဆိုင်ပြီးတယ်ပြီးတဲ့အတွက်ကျွန်တော်တို့ကအဲဒီမိုကရေစီပညာရေးလှူဆောင်မှုဦးဆောင်ကော်မတီရဲ့စီဝေးကိုတွားပြီးတော့နောက်ပြီးတပိတ်တိုက်ပွဲဆင်နွှဲဖို့ပြန်ပြီးတော့စီဝေးမှာပြန်တိုင်ပြင်ရတယ်အဲ့မှာ20ရက်နေ့ကိုမန္တလေးနဲ့တဝဲ20ရက်နေ့တပိတ်တိုက်ပွဲစဖို့စီစဉ်ကြတယ်
မိမရှိသူတော့ခင်ဗျာကျွန်တော်ကျောင်းသားတွေပြောနေကျောင်းသားတွေခေါ်နေတဲ့မိမရှိသူများဆိုတာတကယ်ရင်ထဲကစားတဲ့စကားပါမိမရှိသူများခင်ဗျာကျွန်တော်ရဲ့လူသားပညာရေးဥပဒေကိုစိတ်နဲ့ကံဝါသဘိမောင်းနေတဲ့သဘိမောင်းကျောင်းသားများဟာကုသိုလ်ရဲ့အစိုးရကိုကြားစတဲ့ပေးလာတဲ့ကုသိုလ်စီရင်မှုကြားစတဲ့ပေးလာတဲ့ရပ်ပန်းဆက်တဲ့ကာလလွန်သွားခဲ့ပါပြီဒါကြောင့်ဒါကြောင့်ဘုရားရှင်ရဲ့ကျောင်းသားတွေရဲ့စီဝေဆောင်တဲ့ရမိုင်ရတော်ဘုရားရှင်ရဲ့ကျောင်းကံကလည်းပါဝင်တဲ့ကျောင်းသားသမဂ္ဂလာဘုရားရှင်ဗဒနေမြေမှာစီဝေရှိရပြီကျွန်တော်မိုင်ရတော်ဘုရားရှင်ကဇာဝေတို့လက်ဆောက်ချတဲ့ဆရာပြမှာဖြစ်ပါလေခင်ဗျာကျွန်တော်ဒီမှာစစ်ကြောင်းဟာဒီနေ့ဆိုဗဒနေမြေမှာတရှိပလင်းတို့တောက်ဆက်ကားတို့လက်ဆောက်ချတဲ့ဆရာပြမှာဖြစ်ပါလေဒီလိုစီလိုများနေတဲ့ကျွန်တော်ဆောင်းမရဲ့ပညာရေးဦးတဲ့သဘောမဟုတ်အခုစီလိုပါဝင်အပေးကူညီကြဖို့လိုတော့ဟောပါလေခင်ဗျာခုဆိုရင်ကျွန်တော်ရပိုင်းဆောင်ဆောင်မတိုင်းရင်အစိုးရကစိတ်ဆောင်ဆောင်ရဲ့အချက်စစ်တချက်ပါကျွန်တော်တို့ရဲ့တောက်ဆောင်ချက်တော့ကိုပြည့်ပြည့်စင်ကြတဲ့အမှာရပိုင်းဆောင်ဆောင်ကလာတွင်ဆိုရတယ်လေကျွန်တော်ဆောင်းတော့ဆောင်းလို့မလို့စိတ်ဆောင်ဆောင်ရဲ့ခြင်းမရှိပါဘူးကျွန်တော်တို့ဆောင်းရဲ့ချက်ချက်ချက်ဟာဒီမြေတော်ပြည်ရဲ့ဥပဒေကိုအလုံးစုံဖြတ်သိမ်းပြရမယ်လို့မဆိုလို့ပဲကျွန်တော်တို့တောက်ဆန်နေတဲ့ရဲကြီးရဲ့စစ်တချက်ကတော့ကျူးရင်ပြင်းပြင်းကြောင်းနေတယ်လို့တောက်ဆန်တာဖြစ်ပါလေ။ဆိုရဲအားသာတောက်ဆန်နေတာမဟုတ်ဘဲနဲ့ကျောင်းသားဆောင်းမှုနဲ့ခုလိုဒီတိုင်းဆောင်ရမှုကိုအစိုးရကတစ်ဖက်ချက်ဖယ်ချပြီးအစည်းအဝေးဆောင်နေတဲ့အတွက်ခုလိုမန္တလေးမှာတစ်ခါကျောင်းမျိုးတို့ကြည်တဲ့အခါဆရာပြတဲ့နေရာကျွန်တော်တို့ဝေးချတတ်ပြီးဖြစ်ပါလေ။ဒါဟာကျွန်တော်တို့ကြိုက်နေတဲ့ကျွန်တော်တို့လုပ်ချင်လို့ကျွန်တော်တို့ဝေးချခဲ့တာမဟုတ်ပါဘူး။ဆရာကဝေးချနေရမှဖြစ်တာကျွန်တော်တို့ရဲ့ဒီလက်ကြောင်းတုံးတုံးလေးအတွက်ဒီလက်ကြောင်းကိုကျွန်တော်တို့ဆောင်ရွက်တော့ဖြစ်ပါလေခင်ဗျာ။တို့ရှိမရှိပြင်းလူ့ပွဲစီမှုများတော့အခုဒီကျောင်းသားတွေလုပ်တဲ့ပေါ့နော်။ပညာရေးနဲ့ပတ်သက်တဲ့လှုပ်ဆောင်မှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘက်ကတော့အစီအမံအပြည့်အဝထောက်ခံတယ်။ဘာသာကျွန်တော်တို့ကိုယ်တိုင်လည်းဒီပညာရေးကဏ္ဍမှာရှင်းပြောလို့ရှိရင်ပုံသင်ပညာရေးစနစ်ကိုကျွန်တော်တို့ကိုယ်တိုင်လည်းကြုံရရတယ်ကျွန်တော်ကိုယ်တိုင်လည်းလုပ်ခဲ့ရ။အဲ့တော့အခုကလေးတွေလုပ်တဲ့ဥစားရှင်းပြောရှင်းကျွန်တော်တို့လာမယ့်အနာဂတ်မျိုးဆက်အတွက်ကိုပါမျှော်သွေးပြီးတော့ကလေးတွေကမိမိအုံတော်ငယ်ရှိသလောက်မိမိစူးစမ်းစူးစားသလောက်အခွင့်အရေးနိုင်တဲ့စစ်မှန်တဲ့ဒီမိုစီပညာရေးစနစ်ကိုသူကလိုချင်လို့ဒါတောင်းဆိုနေတယ်လို့ကြော်ရတယ်မြင်တယ်အစိုးရလွတ်တော်အစရှိတဲ့ဖွဲ့စည်းတွေကလည်းကျောင်းတော်တွေတောင်းဆိုမှုကိုအလေးနဲ့ထားပြီးတော့စိစက်ဆွေးနွေးညှိနှိုင်းချက်ညှိနှိုင်းတင့်တယ်လို့ကျွန်တော်မြင်ပါတယ်ကိုယ့်ဘက်ကပြင်ဆင်မှုတွေတောင်းဆိုမှုတွေနဲ့ဒီဟိုပါပေါ့ဖိနှိပ်တဲ့ဗဟုသုစနစ်များတဲ့အာကြီးကိုကျွန်တော်တို့ဘယ်လိုပြင်နိုင်မလဲဆိုတော့အဓိကမဟာဗျူဟာတစ်ခုကိုပြည်ပြည်ပြင်းပြင်းချပြီးတော့သွားစေချင်ပါတယ်ကျောင်းသားတွေရဲ့ဒီဟိုပါဟိုဒီပညာဥပဒေပေါ်သဘေမဟုတ်မှုထောက်ခံပါလားမိမိလောက်တာလေးကိုပဲမှန်တယ်လို့ထင်မြင်ရင်လည်းကလေးတွေလွဲမှာကျွန်တော်စိုးပါတယ်အဲ့တော့တနေ့သမီးရင်းချက်အောင်ဖြည့်စီခြင်းပါတယ်သတိကြီးစွာနဲ့ထားစီခြင်းပါတယ်မိမိကိုမိမိလည်းပဲအဲ့လိုဘုရားဆန်းတို့ခက်ခဲတဘာဝကြီးရောက်အောင်ကျောင်းသားလူငယ်တွေချူစားပြီးတော့မှလုပ်နေတဲ့အလုပ်တွေအားလုံးကတော့စေတနာနဲ့လုပ်နေတာပဲကောင်းအောင်လုပ်နေတာပဲပေါ့နော်အဲ့ဒီလုပ်လေးတွေအောင်မြင်စီခြင်းစိုးစိုးရဲ့အပိုင်းလေးတွေကိုလည်းတနေ့သမီးဖြည့်စီစီခြင်းပါတယ်ကျွန်တော်အကြံပေးခြင်းပါတယ်အဲ့တော့ကျွန်တော်ပြည်သူတွေပညာရှင်တွေအားလုံးဘေးကနေပြီးတော့တကယ်ဝိုင်းဝန်းလိုက်ပါဖို့လိုတယ်ပြရနေပြီးတော့ဝိုင်းဝင်းมาတယ်ဆိုပြီးတော့အိန္ဒိယနေလဲအော်နေလို့မရဖိဖိုတက်ရည်လို့မရသူတို့တွေပြည်သူဟိုပြည်သူလူထုဂျားထဲမှာရှင်းပြီးတော့ဒီဟာကြီးကိုတော်လန်ပြီးတော့ဟိုဒီကဟာကိုတောင်းဆိုနေတဲ့အချိန်မှာအောက်ပြီးတော့ရှင်းပြီးလိုက်ပါဖို့အထီလိုအပ်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျအစိုးရဘက်ကတော့သမရဦးသိန်းစိန်ကတော့ပညာရေးဥပဒေပါပြဋ္ဌာန်းချက်တွေပြန်လည်သုံးသပ်ဖို့လွှတ်တော်ကိုဇန်နဝါရီလ20ရက်နေ့ကတဝန်လွှာပို့ခဲ့ပါတယ်ပြည်ထောင်စုလွှတ်တော်22ရက်နေ့အစည်းအဝေးမှာတော့ပညာရေးဝန်ကြီးဌာနကဥပဒေကြမ်းကိုပြန်ပြင်ပေးသင့်တယ်လို့ဆုံးဖြတ်ခဲ့ပါတယ်။ကျွန်တော်ကျောင်းသားတွေကစပြီးတော့အတန်တွေထုတ်နေပြီ။ကျွန်တော်တောင်းဆိုချက်တွေထုတ်နေပြီ။ဆန္ဒပြပွဲတွေလှုပ်ရှားမှုတွေမျိုးစုံလုပ်နေပြီ။ဆိုတော့ကျွန်တော်တို့ဒီဘက်မှာတခုခုဖြစ်နေလို့ပြည်သူတွေကတခုခုပြည်သူတွေကတခုခုအတန်ကြားရတယ်ဆိုရင်ဒေကြတယ်လွှတ်တော်အမတ်တွေကဒီကိစ္စနဲ့ပတ်သက်ပြီးထိုက်ရိုက်တက်ဆိုင်နေလို့ယူဆမယ်။ပြည်သူအတန်ကိုကိုစားပြုနေတယ်လို့ယူဆမယ်ဆိုရင်အဲ့ဒီလွှတ်တော်အမတ်တွေကိုယ်တိုင်ကဒီကျွန်တော်တို့ကျောင်းသားလှုပ်ရှားမှုတွေကြားတဲ့ကိုကျွန်တော်တို့ဟိုတပ်ကြောင်းသားတပိတ်တွေကြားတွေကိုရောက်လာမယ်အဲဒီကြောင်းသားတွေနဲ့တွေ့ရမယ်လို့ဒါပြည်သူတွေကကြောင်းသားတွေရဲ့အတန်ဖြစ်တယ်ကြောင်းသားတပိတ်လမ်းလျှောက်ခြိတက်တာဟာဇန်နဝါရီလ20ရက်ကမန္တလေးကနေစခဲ့တာပါတပိတ်ပထမနေ့မှာပလိတ်မြို့ကိုရောက်ပြီးဒုတိယနေ့ပလိတ်ကနေကြောက်စဲအထိရောက်ခဲ့ပါတယ်22ရက်နေ့တတိယနေ့မှာတော့
ကျောက်စေကနေမြစ်သား၁၆ရက်နေ့ဇန်နဝါရီလ၂၃မှာမြစ်သားကနေပြင်စီရွာကိုလမ်းလျှောက်တပိတ်မောက်ခဲ့ကြပြန်ပါတယ်။၅ရက်မြောက်ဇန်နဝါရီလ၂၄ရက်မှာပြင်စီကနေထိုးကြီးကိုရောက်ပြီး၆ရက်မြောက်နေ့မှာမြင်းကျန်အဲဒီကတဆင့်ပခုတ်ကူမကွေးပြည်မြို့တို့ကိုဖျက်ပြီးရန်ကုန်အရောက်ခြေတက်တပိတ်မောက်ကြမှာလဲဖြစ်ပါတယ်ခင်ဗျာ။ ကျွန်တော်မောင်တူပါ